NASA ကကကုန်သွယ်ဖက်နှစ်နိုင်ငံအကြားကုန်ပစ္စည်းချင်းအပြန်အလှန်ဖလှယ်ကြတဲ့ကုန်သွယ်မှုစနစ် Barter Transaction Arrangement ကိုပြန်လည်စတင်ဖို့ဆောင်ရွက်လာပါတယ်။ကုန်သွယ်ဆက်မှုအသင်းချုပ် UMFCCI ကမေလ28ရက်နေ့မှာ Barter စနစ်အရနိုင်ငံခြားငွေပြန်လည်ရရှိမှုကင်းလွတ်ခွင့်ပုံစံနိုင်ငံခြားငွေပေးချေခြင်းမှာကင်းလွတ်ခွင့်ပုံစံကိုပြည်내တိုင်းနေဆက်ကုန်သွယ်ရေးနဲ့လုပ်ငန်းကဏ္ဍအလိုက်ညီနောင်အသင်းတွေထံပေးပို့ထားပါတယ်။နိုင်ငံခြားငွေပြန်လည်ရရှိမှုကင်းလွတ်ခွင့်ပုံစံအရကုန်ပစ္စည်းတင်ပို့တဲ့ကုမ္ပဏီဟာကုန်သွယ်ဖက်နိုင်ငံရဲ့ကုမ္ပဏီနဲ့ကုန်ပစ္စည်းချင်းအပြန်အလှန်ဖလှယ်ဖို့သဘောတူစာချုပ်ချုပ်ဆိုပြီးတင်ပို့ခဲ့ကြောင်းနဲ့ကုန်ပစ္စည်းတန်ဖိုးကိုငွေပြန်လည်ရရှိမှာမဟုတ်ကြောင်းအထောက်အထားတွေပူးတွဲပြီးဘာဟုပန်ရဲ့နိုင်ငံခြားသုံးငွေစီမံခန့်ခွဲမှုဌာနကြီးထံသတင်းပို့ရမှာပါ။နိုင်ငံခြားငွေပေးချေခြင်းမှာကင်းလွတ်ခွင့်ပုံစံမှာတော့သွင်းကုန်လုပ်ငန်းရှင်ကကုန်ပစ္စည်းတင်သွင်းခဲ့ကြောင်းနဲ့ကုန်ပစ္စည်းတန်ဖိုးကိုငွေပေးချေခြင်းပြုမှာမဟုတ်ကြောင်းကိုအထောက်အထားနဲ့တကွဗဟုပန်တန်သတင်းပို့ရမယ်လို့ဖော်ပြထားပါတယ်။ပို့ကုန်သွင်းကုန်လုပ်ငန်းရှင်အဖွဲ့အစည်းတွေအနေနဲ့ Allowance Shipment Notification Release Order Notification Made to Barter စနစ်အရခွင့်ပြုခဲ့တဲ့ပို့ကုန်သွင်းကုန်လိုင်စင်အယောင်းစာချုပ်နဲ့အခြားလိုအပ်တဲ့အထောက်အထားတွေကိုပူးတွဲတင်ပြရမှာပါ။ဘာသာစနစ်အတွက် NLD အစိုးရလက်ထက်ဖြစ်တဲ့2019ခုနှစ်တုန်းကတရုတ်နိုင်ငံနဲ့နားလည်မှုစကြွန်လွာ MOU ရေးထိုးခဲ့ပူးပါတယ်။နှစ်နိုင်ငံ MOU အရမြန်မာနိုင်ငံကစံအပအဝင်လေယာတန်းငါထုတ်ကုန်တွေကိုမူဆယ်ကတဆင့်တင်ပို့ရောင်းချပြီးပို့ကုန်တန်ဖိုးနဲ့ညီများတဲ့တစ်ဖက်နိုင်ငံထုတ်ဆောက်လုပ်ရေးပစ္စည်းလေယာသုံးဆက်ပစ္စည်းနဲ့ဓာတ်ပြည့်ဩဇာတွေကိုပြန်လည်ဝယ်ယူဖို့သဘောတူခဲ့ကြောင်းမှခင်ဗျာ။